မင်္ဂလာပါရှင်ကျွန်မခင်ဗျာပါ DBB ဥမြန်တန်ကြရဲ့ညနေ4နာရီသတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်မေလာဆန်းမှာနိုင်ငံခြားကနေပြပကနေပြန်လည်ဝင်ရောက်လာမဲ့မြန်မာနိုင်ငံသားတွေရှိနေပါတယ်ဒီလိုပြန်လာမဲ့ကိစ္စတွေကိုနိုင်ငံတော်အတိုင်းအမြံကလည်းပြောဆိုထားတာမျိုးသတိပေးထားတာမျိုးရှိပါတယ်ပြန်လည်ဝင်ရောက်လာမဲ့နိုင်ငံသားတွေဟာနိုင်ငံခြားပြန်လာမဲ့သူတွေဟာတိတ်နဲ့ချီပြီးရှိနိုင်တယ်လို့လည်းဆိုပါတယ်ဒီလိုပြန်လည်ဝင်ရောက်လာမဲ့လမ်းကြောင်းတွေထဲမှာမဲဆောင်မြောက်တွေလမ်းကလည်းအများဆုံးပြန်လည်ဝင်ရောက်လာမဲ့လမ်းကြောင်းတစ်ခုရှိပါတယ်ဒါကြောင့်ပြန်လည်ဝင်လာမဲ့မြန်မာနိုင်ငံသားတွေကိုဘယ်လိုပုံစံမျိုးလက်ခံဆောင်ရွက်သွားမလဲဆိုတာနဲ့ပတ်သက်လို့ဒီကင်ပီနဲ့မြားဝတီခရိုင်ပေါ့နော် COVID-19 ဒီထိန်ကာကွယ်ထိန်းချုပ်ကုသရေးကော်မတီပေါ့နော်ခရိုင်နာယကဦးတန့်စင်အောင်ကိုဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ဆရာရှင်ဒီပထမဆုံးမေးချင်တာကပေါ့နော်ဆရာတို့ဒီပြန်ဝင်လာမဲ့အလုပ်သမားတွေဒီတိတ်နဲ့ချီပြီးလက်ခံမှုအတွက်ကိုပထမဆုံးနဲ့ဘယ်လိုပြင်ဆင်ထားသလဲဆိုတာလေးအရင်ဦးဆုံးပြပြပေးပါအောင်ရှင်ကျွန်တော်တို့ကတော့အရင်ဦးဆုံးကတော့ဒါနှစ်နိုင်ငံပေါ့နော်နှစ်နိုင်ငံညှိနှိုင်းပြီးတော့မှတစ်ဆင့်ကျွန်တော်တို့ဒီမြောက်ရီတော့ထိုင်းမြန်မာချင်းချင်းနှစ်နှစ်တရားနေပြီးတော့ကျွန်တော်တို့ဒါ VCS စုံနဲ့ဝင်ပြီးတာနဲ့သူတို့တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကပြန်ပြီးတော့ပြန်ဝင်ရောက်လာလို့ရှိရှင်သူတို့တွေကျွန်တော်တို့ဖီဘာတွေဖီဘာစာပြန်လုပ်မယ်ကျွန်တော်တို့အော်ကျွန်တော်လူမှုကဝေးဖြစ်တဲ့6ပြည်ပတ်လည်မှာစီးပွားနေထားတာလေနောက်တစ်ခါကျတော့ကျွန်တော်လောကကိစ္စလုပ်ငန်းတွေလုပ်မယ်လုပ်ပြီးတော့မယ်သူတို့တွေရတယ်ပြီးတော့ဒီတက်ဆိုင်ရာဒီကွန်လင်းနေရာတွေတွားဖို့တက်ကိုကျွန်တော်ကားတွေစီစဉ်ပြီးတော့မှာဖြစ်ပါတယ်အဲ့ဒီအတွက်ကိုလည်းကျွန်တော်တို့ကဒီ VCS စုံထဲမှာယာယီကားခိတ်ထားပြီးတော့ကျွန်တော်တို့ကနေပြီးတော့တက်ဆိုင်ရာကွန်လင်းစကန်တွေပို့မှာဖြစ်ပါတယ်ပြန်လည်ဝင်ရောက်လာတဲ့လူများအနေနဲ့ကတော့မဖြစ်မနေ20ရက်ကိုကျွန်တော်တို့ကနိုင်ငံတော်ဆိုကနေပြီးတော့သတ်မှတ်ထားတဲ့နေရာမှာမဖြစ်မနေကြီးပြီးဆိုတော့ကျွန်တော်နေထိုင်ပါမယ်ဆိုတဲ့အဆောင်ခံကလေးလက်မှတ်ရေးထိုးတော့မှာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါပတ်သက်ပြီးလည်းကျွန်တော်တို့ကဒီမြောက်လင်းမြောက်ပိုင်းအားလုံးတော်တော်များများတော့လူစားရတာဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့စီးကောက်ယူမှုအခြေအနေကရောဘယ်လောက်ထိရှိထားလဲရှင်ဝင်ရောက်လာမဲ့သူတွေကိုဒီကျန်းမာရေးစစ်ဆေးမဲ့အခြေအနေပေါ့နော်ဘယ်လိုပုံစံမျိုးဟိုလောက်သွားမှာလဲရှင်ကျွန်တော်တို့လက်ရှိမှာတော့ဒါကျွန်တော်28ရက်နေ့ကျွန်တော်ညပိုင်းကြီးကတော့စီးရင်ကောက်ခံမှုရပါတော့နော်ကျွန်တော်တို့ဒါဆက်သွယ်မှုရတော့ကျွန်တော်တို့အားလုံးပေါင်း16,000ကျော်တော့ဒါစီးရင်နေပြီးထားပြီလို့သိရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာတော့ဒီပထမတစ်တုပ်လုံးကလည်းကျွန်တော်တို့မှာဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့တွေ့ကြုံရှိတယ်ပေါ့နော်။အဲကျန်းမာရေးဝန်ထမ်းတွေကျွန်တော်တို့မြောက်ပိုင်းမှာရှိတယ်၊မြောက်ပိုင်းကမြောက်ပိုင်းစီးအောင်မှာရှိတဲ့အဲကျန်းမာရေးဝန်ထမ်းတွေလည်းပါတယ်။ကျွန်တော်တို့ corporate ဖန်မှာရှိတဲ့ကျန်းမာရေးဝန်ထမ်းတွေပါပြီးတော့ကျွန်တော်တို့ဒါရန်ကုန်ကနေပြီးတော့လည်းဒါလာပြီးတော့ volunteer တွေပေါ့နော်တက္ကသိုလ်ကျောင်းဟုတ်ကဲ့ရှင်။ကျွန်တော်တို့တက္ကသိုလ်ကကျွန်တော်တို့လည်းလာပြီးတော့ကူညီပေးတာမျိုးရှိသလိုနေပြည်တော်ကနေပြီးတော့လည်းဒါကျွန်တော်တို့ယောဂနေနေရနေပြီးတော့ဒေါက်တာစီသူအောင်တို့ကနေပြီးတော့ဒါဥဆောင်ပြီးတော့ဆက်နေယောဂနေပြီးတော့ volunteer တွေလည်းလုပ်ပေးတာမျိုးရှိတယ်။အဲ့လိုပဲကျွန်တော်မြောက်ဒီမှာလည်းအားနဲ့ပတ်သက်ပြီးတော့ကျမ်းမာရေးရောတခြားကဏ္ဍတွေမှာကျွန်တော်တို့အကူအညီဆောင်ရွက်ပေးတဲ့ volunteer တွေအားနဲ့အားလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်လုပ်ငန်းခန်းကဏ္ဍတစ်ခုချင်းစီလိုက်မှာဒါပတ်တော်ရင်ဆောင်ရွက်ပေးမှာဖြစ်ပါတယ်အဓိကကတော့ကျွန်တော်တို့ကျမ်းမာရေးစစ်ဆေးမှုတွေကိုအဓိကထားပြီးဆောင်ရွက်ပေးဆောင်ရွက်ပြီးတော့သူ့ရဲ့ဒါဟိုသက်ဆိုင်ရာ quarantine scan တွေကိုရောက်ဖို့အတွက်ကိုကျွန်တော်တို့ကနေပြီးတော့သက်ဆိုင်ရာဒီစုရောက်ခွဲရနေပြီးတော့ဒီနယ်စုရောက်ခွဲရနေပြီးတော့သက်ဆိုင်ရာတိုင်းနယ်ပြည်နယ်ဒေသအသီးသီးမှာဒီနယ်စုရောက်ခွဲတွေချိတ်ဆက်ပြီးတော့ဆောင်ရွက်ထားနေတာဖြစ်ပြလဲပို့ပေးမှာဟုတ်ကဲ့ရှင်ဆိုတော့ဒီဆရာခုနကပြောသွားတဲ့ထက်မှာပထမဆုံးပြောသွားတဲ့ထက်မှာပါတယ်ပေါ့နော်နှစ်ဖက်ဆိုးကပူပေါင်းပြီးတော့ဟိုဆောင်ရွက်တယ်ဆိုတဲ့ကဏ္ဍမှာထိုင်းနိုင်ငံဘက်ကအဲ့ဒီအလုပ်သမားတွေကိုဘယ်လိုပုံစံမျိုးစီစစ်ပြီးမှဘယ်လိုပုံစံမျိုးကျန်းမာရေးနဲ့ပတ်သက်လို့ပေါ့နော်စီစစ်ပြီးမှလွှဲပေးတာလဲဘယ်လိုပုံစံမျိုးဆောင်ရွက်ပေးလဲမသိဘူးရှင်တကယ်တော့ကျွန်တော်ထိုင်းနိုင်ငံကနေပြီးတော့ကျွန်တော်တို့ဘက်ကဒါမှာရှီလောင်းတို့မှာပြန်လာတဲ့ခါမှာကျန်းမာရေးထောက်ခံချက်တွေပေါ့နော်လုပ်ပြီးတော့မှကျန်းမာရေးကောင်းတဲ့လူတွေကျွန်တော်တွေ့ကြောင်းဝင်နေဆိုပြီးကျွန်တော်တို့ကတော့အချင်းချင်းပြောတဲ့ကြားမှာရှိတယ်ပေါ့နော်အခုလက်ရှိနေထားမှာလည်းဒိုနေပြုသွားလို့ကျွန်တော်တို့မြန်မာလူထုမှတန်ရင်းကနေပြီးတော့လည်းဒါဖောင်နေပေးတယ်ပေါ့နော်။ဖောင်ပေးတယ်မှာဆိုရင်ဘယ်ဦးပြန်ပါလဲ၊ဘယ်ဒီသားကလည်းနောက်ပြီးတော့ဆက်ရုံလုပ်လို့ဆိုလို့ရှိရင်လည်းဘယ်ဆက်ရုံကနေလာတာလဲ။နောက်တစ်ခုကဘယ်ရက်မှာပြန်ပါလဲပေါ့။အစတရားပြဒီဖောင်နေပြီးဖြစ်တယ်မှာလည်းဒါရက်ပါသွားပြီးဖြစ်ပါလား။အဓိကကတော့ကျွန်တော်တို့ကဟိုပြန်လာတဲ့ခါကျတော့လို့ရှိရင်တော့ကျွန်တော်မြန်မာဘက်ချမ်းနေပြီးတော့ဟို COVID-19 နဲ့ပတ်သက်ပြီးတော့လည်းဒီစစ်ဆေးမှုတွေပေါ့လောက်ပါပေါ့။ဒီချိန်တိုင်းလာလို့ကျွန်တော်တာမန်စကန်နာဖြတ်တာလို့ဒါမျိုးတွေကျွန်တော်ဆောင်ရွက်ပြီးတော့မှပေးပြီးတော့ပုံမှန်ဖြစ်တယ်ပေါ့နော်။ဟုတ်ဟုတ်ကဲ့ဟိုဆရာခုနပြောသွားတဲ့တမှာတော့ပါပါတယ်ပေါ့နော်လက်ခံသူတို့ဝန်ခံလက်မှတ်ထိုးပြီးမှလက်ခံမယ်ဆိုပေမဲ့ဒီပထမတစ်ခေါက်တုန်းကတော့ထိုင်းနိုင်ငံဘက်ကပြန်လာတဲ့သူတွေဟိုလက်ခံတဲ့အချိန်မျိုးမှာတတိုင်းတွေကြော့ခွားပြီးတော့သွားတာတွေပြီးတဲ့ခါကျစီကံမလိုက်နာတာတွေထိမ့်နိုင်သိမ့်နဲ့သိမ့်မရဖြစ်ခဲ့တာတွေရှိတယ်ပေါ့နော်ဆိုတော့ဆရာတို့ဒီတစ်ခေါက်မှာရောအဲ့လိုမျိုးမဖြစ်အောင်လို့ဘယ်လိုမျိုးပြင်ဆင်ထားလဲပေါ့နော်ဒီနှစ်ခေါက်တုန်းကတော့ဖြစ်သွားတဲ့ပြည့်စရာတော့23 24ပေါ့နော်ထပ်မင်းပေါ့အဲ့တော့သူတို့တွေကကျွန်တော်တို့ကဒီ24ရက်နေရာတွေမှာတော့ရောက်ခွင့်နဲ့ဆက်လာဝင်မယ်ဆိုပြီးတော့တရင်တော့ကျွန်တော်ထိုင်းမလာကနေပြီးတော့ကျွန်တော်မြန်မာနာဝကကိုလမ်းပြီးတော့တရားတောင်းဝင်ကြအောင်လမ်းပြီးတရင်ပို့ထားတော့မကြပါနဲ့တရင်ပို့ထားတာရှိတယ်ပေါ့ဒါပေမဲ့အဲ့ဒီကတော့တကယ်တည်းလာလဲကျွန်တော်လူကြီးက5,000လောက်ဖြစ်သွားတယ်ဟုတ်ကဲ့ဖြစ်သွားနေတာတခုမှဒီလူတွေအကုန်လုံးကတော့ကျွန်တော်တို့ကဟိုကျန်းမာရေးစစ်ဆေးမှုတွေရောလာဝကလုပ်ငန်းစဉ်တွေရောကျွန်တော်စီးရင်ပြည်သူနဲ့လုပ်ငန်းတွေအားလုံးလုပ်ထားပြီးတဲ့လူတွေဖြစ်တယ်ပေါ့အာဟုတ်ကဲ့ဖြစ်တဲ့အခါမှာဒီလူတွေကဘာကြောင့်မို့ကျွန်တော်တို့ဒီပြင်ကိုထွက်လဲဆိုတော့
တို့တွေမှာနေပြီးတော့ဒီထိုင်းနိုင်ငံဘန်ကောက်နေပြီးတော့ပြန်လာစဉ်ကာလတွေကနေပြီးတော့ဒီမြောက်ပြည်မှာရှိတဲ့ပွဲစားတွေနဲ့ချိတ်ဆက်ပြီးတာဖြစ်တယ်နော်ဖြစ်တော့ရခိုင်တို့ကလည်းတို့ကဒီဒကြံကာလတွေဒကြံကာလမတိုင်မှာသူပြန်တဲ့လူတွေကရှိတာပြီးတော့ဒါတွေကခုမှလာကျွန်တော်တို့ COVID-19 ဖြစ်လို့တာဒီကိစ္စတွေဖြစ်တယ်ရခိုင်တွေကတို့ပြန်တဲ့လမ်းကြောင်းမှာဆိုရင်တက်ဆိုင်ရာဒီပွဲသားတွေကျွန်တော်ချိတ်ဆက်ပြီးတော့ကားသားတွေရောကားလမ်းမအကုန်လုံးပေါ့ပစ္စည်းအစားပေါ့အဲ့လိုနေတာမျိုးမှာသူတို့ရဲ့ပစ္စည်းတွေကသူတို့မျိုးတွေကိုတည်တယ်ကျွန်တော်တို့ကတော့ဒီဝင်းဝိုင်းပစ္စည်းအစုံတွေမှာပဲထားလာပေါ့နော်အဲ့တော့ကျွန်တော်တို့ထားတာကျွန်တော်ဆိုးရနေပြီးစီစဉ်တာဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ကတော့ဆင်းရဲကြတဲ့ရန်ကုန်သူရန်ကုန်မန္တလေးဆိုမန္တလေးနေပြီးတော့နေပြီးတော့သက်ဆိုင်ဒေသတွေကျွန်တော်ကားစီးပြေတော့မှအစီအစဉ်ကြပို့ရတယ်ဒါပေမဲ့လည်းဒီလိုပြန်လည်ဝင်ရောက်လာတဲ့ပုံစံတွေကကျတော့အဲ့လိုမျိုးပဲသူကချက်ချင်းပြန်ကျင်တာပေါ့အဲ့ဒီချိန်မှာလည်းပွဲသားတွေကကျွန်တော်ပြန်ရနေခေါ်ထုတ်တဲ့အနေအထားမျိုးမှာခြံပြိုးကျော်ပါတဲ့ပုံစံမျိုးတွေဖြစ်ခဲ့တာပေါ့ဒီတစ်ပတ်မှာတော့ဟိုဒါမျိုးတွေဖြစ်လို့မရအောင်ကျွန်တော်ပထမဖြစ်ခဲ့တဲ့ဒီအားနည်းချက်တွေကိုကျွန်တော်တွေ့ကြုံနေကျွန်တော်ယူအားနည်းချက်တွေကိုကျွန်တော်ပြန်ပြီးတော့ပြင်ဆင်ပြီးတော့မှပြန်ပြီးတော့ဆောင်ရွက်သွားမှာဖြစ်တယ်ပေါ့နောက်တစ်ခုကတော့ကျွန်တော်တို့အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော် business zone တွေကိုကျွန်တော်မျိုးတွေမှာရှိတဲ့လူတွေရောတခြားပြည်မသက်ဆိုင်တဲ့လူတွေကိုကျွန်တော်မပေးဝင်ဘူးနောက်တစ်ခုကလည်းကျွန်တော်တို့အပြင်ခြံစည်းရိုးနဲ့ကျွန်တော်တို့ပြင်မှတ်မှာဆိုရင်ကျွန်တော်ဝေးကွာပြီးတော့ထားပြီးတော့မှဒီထဲမှာမသက်ဆိုင်တဲ့လူတွေကျွန်တော်ပေးဝင်မှာမဟုတ်ဘူး။ဘာလို့လဲဆိုတော့ခုလက်ရှိဖြစ်ပေါ်နေတဲ့အနေအထားကတော့ကူးစက်ရောဂါဖြစ်တဲ့ခါကျွန်တော်လာပြီးတော့ကုညီဆောင်ရတဲ့လူတွေရောအလူရှင်ရောကူးစက်ခံမှာကျွန်တော်ကစိုးရိမ်တာပေါ့နော်။ဟုတ်ကဲ့ဒါပြီးတော့ရခင်တပတ်ကထက်ကိုစနစ်တကျအောင်ပြင်ဆင်ပြီးတော့ကျွန်တော်ဒီတစ်ပတ်မှာတော့ကျွန်တော်ဆောင်ရွက်သွားမှာဖြစ်တယ်ပေါ့နော်။ဟုတ်ဟုတ်ကဲ့ဟိုဆရာစနစ်တကျပြင်ဆင်ထားတယ်ပေါ့နော်ဟိုဆိုတော့အခုပြန်ဝင်လာမဲ့သူရဲ့အလုပ်သမားကလည်းတိတ်နေချီပြီးရှိရလို့သိရတယ်ဆိုတော့ခါကျဆရာတို့ဒီဘက်ကလက်ခံမဲ့ဟိုလက်ခံမဲ့ဒီဝန်ဆောင်မှုပေးမဲ့သူအဖွဲ့အစည်းပေါ့နော်ဒီအစိုးရဘက်ကအဖွဲ့အစည်းတွေရက်ဖက်အဖွဲ့အစည်းတွေပေါင်းပြီးတော့လုပ်ကြမဲ့အနေအထားမှာအင်အားမျှရလားဆရာအင်အားကဟိုအခုကတော့ကျွန်တော်တို့ကဒီပေါ့ဒီဒီမှာလုပ်သမားဒီတန်ရင်ဝင်နေပြီးတော့လဲကျွန်တော်တို့ဒါအကြောဒီမှာမြန်မာလူ့သမားတန်ရာရှိရောင်းရနေပြောတဲ့ဒါစစ်ကြပေါ့နော်ဒီဖောင်ရှင်ဖြစ်ဖို့တော့လေဒါ26ရက်နေ့ကကျွန်တော်ဧပြီလ26ရက်နေ့ကနေပြောလေဒါကျွန်တော်ပြည်သူတွေကိုဒါသိပေးထားပြီးဖြစ်နေပေါ့နော်အဲ့တော့ဟိုပြန်လည်ဝင်ရောက်လာမဲ့လူဟာတနေ့ကိုဘလောက်ဝင်လဲဆိုတဲ့အတိုင်းတောင်မှကျွန်တော်တို့ကတော့ဒီလက်ရှိနေထားမှာတော့လုံနိုင်ကန်ဖြစ်လိမ့်မယ်လို့ထင်တယ်ပေါ့အဲ့ဆိုရခင်တို့ကတော့တနေ့နေ့ကိုအများဆုံးဝင်တာ6000ကျော်လောက်ဝင်နေနေထားတဲ့ခုမှတော့ကျွန်တော်တို့ကဒီဆောင်ရွက်နိုင်တယ်ပေါ့နော်အခုဆိုလို့ရှိရင်တော့ပို့ပြီးတော့ရခင်ရတဲ့ပို့ပြီးတော့စနစ်ကြဆောင်ရွက်နိုင်မယ်လို့ထင်တဲ့ကြောင့်မလို့လက်ရှိမှာကျွန်တော်တို့ကပေးတဲ့နာရဗိုလ်လန်ဒီယာငါရောအချိန်အစိုးရအဖွဲ့မှာကြာဆက်ဆက်ဌာနကြီးအကုန်လုံးကနေပြီးတော့လေအခုကျနေကျွန်တော်ကျူလီပြင်ဆင်တာမှုတွေတော့ဆောင်ရွက်ပြီးဖြစ်ပါတယ်ဟုတ်ဟုတ်ကဲ့ဒီလိုပြန်လဲဝင်ရောက်လာမဲ့သူတွေကိုပေါ့နော်ဟိုတချို့ကကြတော့ကြောက်ကြတယ်ကြောက်ကြတယ်ဆိုတော့ဒီလိုစစ်ဆေးခံရမှာတွေကြောက်တာတွေရှိတယ်အဲ့လိုမျိုးတွေမဖြစ်အောင်အဲ့လိုမျိုးတွေမရှိအောင်ဆရာတို့အနေနဲ့ရောဒီပညာပေးတွေရောလှုပ်ထားလာရှင့်ဒီပြန်လဲဝင်ရောက်လာမဲ့သူတွေကိုပေါ့နော်ဒီကျမကြီးကပြည်ပညာပေးနေပတ်သက်ပြီးတော့ဒါကတော့ကျွန်တော်တို့ကဒီပညာပေးတဲ့ဒီ quarantine စခန်းမှာဆိုလို့ရှိရင်စခန်းတာဝန်ခံတွေရှိတယ်နော်ဒေါက်တာတွေရှိတယ်ကျန်းမာရေးမှာရှိတယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့တာဝန်ထားတဲ့ပုဂ္ဂိုလ်တွေတော့အများနဲ့တာနဲ့ပတ်သက်ပြီးတော့ကျန်းမာရေးပညာပေးတာတွေရှိတယ်ပေါ့နော်။နောက်ပြီးတော့ကျွန်တော်စောစောတည်ဆိုတဲ့ကျွန်တော် application ကနေပြောလဲတာနဲ့ပတ်သက်ပြီးတော့စစ်ဆေးမှုတွေအများနဲ့လုပ်တယ်ပေါ့။အဓိကတော့ဒီယောဂါကဒီကျွန်တော်တို့နိုင်ငံတစ်ခုလည်းဖြစ်တာမဟုတ်ဘူးလေ။ဟုတ်ကဲ့။ကဘာလုံးတိုင်းတာနဲ့ဖြစ်တဲ့ခါကျွန်တော်ဒီအသိပညာကလည်းလူတိုင်းလူတိုင်းမှာကျွန်တော်တို့ဒီမှာရှိတဲ့လူတွေလည်းရှိတယ်ကျွန်တော်တို့ထိုင်းနိုင်ငံတွေကျန်လာမဲ့မြန်မာရှင်းောင်းလို့တမားတွေကပို့ပြီးတော့တောင်မှအသိပညာပိုရှိမယ်လို့ကျွန်တော်ထင်တယ်။ဘာလို့လဲဆိုတော့ထိုင်းနိုင်ငံမှာနေခဲ့တဲ့တွေ့ကြုံတွေရောနောက်တစ်ခုလက်ရှိဖြစ်ပေါ်နေတဲ့အနေအထားရောဒီကျန်းမာရေးသိပညာတွေကထပ်တင်လောက်ရှိမှဖြစ်တယ်ပေါ့။အဓိကတော့ပုဂ္ဂိုလ်တိုင်းနေပြီးလိုက်နာဖို့ပဲလိုတာပေါ့။လိုက်နာတော့ဒီခုနကပြောတဲ့ပြဿနာမျိုးတွေကဖြစ်ပေါ်နိုင်တယ်ပေါ့။ကျွန်တော်တို့ကပညာပေးမှုတွေကတော့တခြားလို့ပါ။နောက်တစ်ခုကဟိုဒီကျန်းမာရေးအသောဝင်ဌာနတွေထုတ်ပြန်ထားတဲ့ကျွန်တော်တို့ထုတ်ပေးတဲ့ pamphlet တွေပေါ့နော်။ကျန်းမာရေးသိပညာ pamphlet တွေလည်းကျွန်တော်ထုတ်ပြီးတာမှဖြစ်တယ်။နောက်တစ်ခုကတော့ကျန်းမာရေးသိပညာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကလော်စပီကာနဲ့ဖွင့်ပြီးတော့လည်းကျွန်တော်တို့တခြားကျွန်တော်တို့ကသိပညာပေးမှုတွေပြုလုပ်နေတာဖြစ်ပါတယ်။ဟုတ်ကဲ့ဆိုတော့ဆရာခုနပြန်လည်းလက်ခံမဲ့အစီအစဉ်မှာဒီပြန်လာမဲ့မြန်မာရွှေပြောင်းလို့သမားတွေအများကြီးရှိရဆိုတဲ့ခါကျတချို့တလေများတကယ်လို့ဟိုအမိတ်မနာခံတာတွေပေါ့နော်တကယ်လို့စီကံချိုးဖောက်တာတွေများရှိလာရင်တကယ်ဆရာတို့ဘက်ကလုံခြုံရေးအနေနဲ့ပေါ့နော်ဘယ်လိုပုံစံမျိုးပြင်ဆင်ထားလဲသူတို့တွေကိုဘယ်လိုပုံစံမျိုးအရေးယူသွားဖို့အစီအစဉ်တွေရှိလဲရှင်အဲ့ဒါရောကျွန်တော်တို့မီဒီယာတော်များများလည်းမေးတယ်ပေါ့နော်ဟိုလိုက်မနာတဲ့လူဘယ်လိုရေးယူမလဲဆိုတော့ကျွန်တော်ကအရေးယူရဆိုတော့နောက်ဆုံးနေထားတစ်ခုပေါ့နော်အဓိကတော့ဟိုလက်ရှိဖြစ်ပေါ်နေတာဆိုးဘက်ကနေပြီးတော့လည်းကျွန်တော်တို့ဒါထိုင်းနိုင်ငံတွေပြန်အောင်ပြီးတော့ဝင်ရောက်လာမယ်မြန်မာနိုင်ငံသားတွေကိုချိုးဆိုးဖို့တက်ဖို့ပြင်ဆင်တယ်လက်ရှိတော့ဖြစ်ပေါ်နေတဲ့ပြဿနာတွေဖြစ်ရှင်လဲဘာတွေတော့ quarantine စခန်းတော့ပြင်နေပါတယ်ဘာတွေတော့လုပ်နေပါဆိုတော့အများအားဖြင့်ကျွန်တော်တောက်လျှောက်ပန်ကြားတယ်ပေါ့နော်အခုကလည်း quarantine solution နဲ့ရခိုင်ရတော့14ရက်နေရမှာခုဆိုလို့ရှိရင်တော့လိုအပ်လို့21ရက်နေရမှာ home quarantine က9ရက်နေရအောင်အားလုံးတော့28ရက်ကတော့ဖြစ်မနေနေရမှာဆိုလို့သိပညာပေးမှုတွေရှိတယ်ပေါ့နော်ဒီထဲမှာကျွန်တော်တို့ကဒီချိုးပေါင်းလို့ရှိရင်ဒါကကျွန်မရဲ့အားလုံးကြီးဌာနနဲ့ထုတ်ပြန်ထားတဲ့ဥပဒေလက်ရှိဆိုကျွန်တော်တို့ဘာပေးနိုင်တယ်ဆိုင်ရာဥပဒေဆိုတာလည်းကျွန်တော်တို့ကရှိပြီးသားဖြစ်တယ်ကျွန်တော်တို့ကရေးယူတဲ့အဆင့်ကိုမရောက်ခင်ကိုယ့်ကိုဒီဖြစ်ပေါ်နေတဲ့အနေအထားတစ်ခုမှာကိုယ့်ရဲ့အသိဉာဏ်ပညာနဲ့ပေါ့နော်ဟိုလိုက်နာလိုက်မယ်ဆိုလို့ရှိရင်ဒီကိစ္စမျိုးတော့ဖြစ်လာမှာမဟုတ်ဘူး။အဲလိုဆိုဒီလက်ရှိဖြစ်ပေါ်နေတဲ့ယောဂါလူကနေလူကုသတဲ့ယောဂါဖြစ်တဲ့ကြောင့်မလို့ဘူး။နံပါတ်1ကဒီယောဂါမလိုက်နာဘူးဆိုနံပါတ်1ကကိုယ်ကနေလို့ကုသခံရင်ကိုယ့်ရဲ့မိသားစုကုသမယ်။
ဟုတ်ကဲ့ပါဆရာဆိုတော့ဆရာတို့ဒီလူတွေကိုပြန်လဲလက်ခံပြီးသူတို့နေရက်တွေကိုဆရာတို့ဒီကားတွေနဲ့တက်ဆိုင်ရာအတိအကျတွေပြန်ပို့သွားမှာပေါ့နော်ဆိုတော့ဒီကျမ်းမာရေးဆိုင်ရာနဲ့ပတ်သက်လို့ now follow up ပြန်ဘလိုပုံစံမျိုးနဲ့ဆရာတို့ပြန်ပြီးချက်မလဲဘလိုပုံစံမျိုးပြန်စီစဉ်မလဲရှင်အဲ့ပြန်ပို့ပြီးတော့သူတို့ရောဟုတ်ဆက်ပြီးတော့ဝင်စဉ်ကာလမှာတွေကဟိုကျွန်တော်တို့ဒီကျန်းမာရေးနဲ့ပတ်သက်ပြီးတော့ပေါ့နော်စီစစ်တဲ့လက်မှတ်ကိုကျွန်တော်တို့ကျန်းမာရေးနဲ့အားလုံးထဏာနေပြီးတော့ထုတ်ပြရတဲ့လက်မှတ်တွေရှိတယ်ပေါင်းနေရှိတယ်နော်အဲ့ဒါဒီဖြည့်ကမ်းနေဖြည့်တဲ့မှာဆို
ဟုတ်ဘကဲ့ာပလို့ါလရဲှင်ကျွန်တော်တို့တက္ကသိုလ်အဖွဲ့တွေတွေ့ပြီးတဲ့အချိန်မှာဆိုရှင်ဒီအချက်လေးကိုကျွန်တော်တို့ကအချက်လေးတွေကလူဝတ်တွေမှာဖြစ်တဲ့ကြောင့်ဒီလူတွေကဗေဒိတာမှာရှိနေတော့သူကသိပါတယ်။နောက်တစ်ခုကလဟုည်းတ်သူကဲ့ကရှင်ဒီတစ်ပတ်မှာတော့ကျွန်တော်တို့ကပြန်ဝင်ရောက်လာတဲ့လူတွေအကုန်လုံးကိုကျွန်တော်တို့ကကွာရန်တီးစခန်းမှာထားလာဖြစ်တဲ့ကြောင့်မလို့သူ့ရဲ့ဒီ COVID-19 နဲ့ပတ်သက်ပြီးသူ့ရဲ့ဆိုင်းမရောဂါလက္ခဏာပြောင်းပြောင်းဆိုတော့ဒီစခန်းထဲမှာနေစဉ်ကာလဆရာတော့ကျွန်တော်တို့ပျောက်မှာဖြစ်တယ်ပေါ့။အဲ့ဒါကတော့ဆိုလို့ရှင်လည်းကျန်းမာရေးအားလုံးဌာနနေပြီးတော့ထုတ်ပြန်ချက်ပြီးတော့နောက်တစ်ခုကကျန်းမာရေးဆောက်လို့ကျွန်တော်အပြည့်အဝပြီးတော့မှာဖြစ်တယ်ပေါ့နော်။အဲ့တော့ဒီ27ရက်လောထဲမှာတော့ကျွန်တော်တို့ဒီကွာရန်တီးစခန်းမှာနေမယ်အဖြစ်မြင်နေရမှာဆိုရှင်ဒီကိစ္စမျိုးလေးတွေကလည်းဒါတော်တော်လေးတော့ကြောက်ပေါတော့မှာဖြစ်တယ်ပေါ့။ရခင်တို့ကတော့ကျွန်တော်တို့ဒီကွာရန်တီးမလုပ်နိုင်ဘူးပေါ့နော်။ဟုတ်မကလဲ့ုပ်နိုင်ဘူးကိုယ့်ဘာကိုဖုံးကွာရန်တီးလုပ်တဲ့ခါတော့ပါလို့ကျွန်တော်ကသိပညာပေးတဲ့အချိန်မှာရောဂါတွေကကူးစက်မှုလေးတွေတော့အနည်းငယ်ရှိခဲ့တာ။အခုကတော့လာတဲ့လူတွေမှန်သမျှရောဂါကူးစက်ခံရတဲ့နိုင်ငံတွေဒါပါဖြစ်တဲ့ကြောင့်ဒီလူတွေကတော့27ရက်အဖြစ်မြင်ကွာရန်တီးနေရမယ်ဆိုပြီးတော့ကျင်းသာလေးပါမယ်ဆိုလက်မှတ်ရေးမှတ်ဖြစ်တဲ့ကြောင့်မလို့ကိစ္စလေးကတော့ညှို့နေသွားမယ်လို့ကျွန်တော်တို့ယူဆတယ်။ဟုတ်ကဲ့ပါဆရာဆရာတို့စီစဉ်ထားတဲ့ပုံစံမျိုးမျှော်မှန်းထားတဲ့လိုမျိုးစနစ်တကျဖြစ်ဖို့အတွက်ပေါ့နော်အခုနောက်ဆုံးတစ်ခုအနေနဲ့ဟိုပြောစေချင်တာဒီပြန်လာမဲ့မြန်မာရွှေပြောင်းလို့တမားတို့ဆရာဘာမှချင်လဲရှင်ဒီဘီဘီကနေတဆင့်ဟုတ်ကဲ့ကျွန်တော်တို့ဒီမြောက်ဝတီမှာဆိုရှင်ပေါ့နော်မြောက်ဝတီမှာဆိုရင်ကျွန်တော်တို့20 second ဆယ်ဘူးနော်ဆယ်ဘူးဆို10ဘူးကျော်ကျွန်တော်ထားပြင်ဆင်ထားပြီးဖြစ်တယ်အဲ့ဒီမှာဆိုရှင်လည်းလိုအပ်တဲ့ပေါ့နော်အဆောင်ချင်အောင်ခေါင်းအခင်းပေါ့အားလုံးကကျွန်တော်တို့ဆောင်ရွက်ထားပြီးဖြစ်တယ်နောက်တစ်ခါကျွန်တော်တို့ဒါfootball နဲ့ကျွန်တော်တို့မနက်တစ်ချိန်ညတစ်ချိန်မနက်တစ်ချိန်နေ့တစ်ချိန်ညတစ်ချိန်ကျွန်တော်တို့ကအစားအသောက်နဲ့ပတ်သက်ပြီးတော့လည်းဒါလူရှင်နဲ့ကျွန်တော်ချိန်ဆဆောင်ရထားပြီးသားဖြစ်တယ်ပေါ့နောက်တစ်ခုကလည်းကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ main line တို့ရေတို့တခြားအိစရတွေပေါ့နော်နောက်တော့ free ya ဆိုတော့ကျွန်တော်တို့ဒါဆောင်ရထားပြီးသားဖြစ်တယ်ပေါ့ကျန်းမာရေးပြညာပေးမှုတွေလည်းကျွန်တော်ဆောင်ရထားပြီးသားဖြစ်တယ်အဓိကတော့ပြန်လည်ဝင်ရောက်လာသူများအနေနဲ့ကတော့ကျွန်တော်တို့ကိုကူညီသလိုတို့ကိုယ်တို့လည်းကူညီရောက်တဲ့အနေအထားတစ်ခုမှာကျန်းမာရေးနဲ့ကျန်းမာရေးနဲ့အားလုံးညီထောင်ရထုတ်ပြန်ထားတဲ့ဒါပြညာပေးတွေကျွန်တော်တို့လေးစားလိုက်တော့လို့တို့ဆက်ဆံရကျွန်တော်တို့ဒီမှာကြိုတဲ့ဖွဲ့စည်းပြီးပြီးကိုရဲ့ကျွန်တော်တို့ကချမှတ်ထားတဲ့စီးပင်းစည်းကမ်းတွေကျွန်တော်တို့အားလုံးပူးပေါင်းပါဝင်ဆောင်ရွက်ဖို့လိုတာပေါ့နော်လက်ရှိမှာတော့ဒီ COVID-19 နဲ့ပတ်သက်ပြီးတော့နိုင်ငံတကာမှာစိန်ခေါ်မှုတွေဖြစ်နေပေါ့စိန်ခေါ်မှုတွေဖြစ်တယ်ဖြစ်တယ်မှာကျွန်တော်တို့အားလုံးနေပြီးတော့လက်ရှိဖြစ်ပွားနေတဲ့နေရာတခုမှာကျန်းမာရေးနဲ့အားသာဝင်ဌာနတွေထုတ်ပြန်ထားတဲ့စည်းကမ်းချက်တွေလိုက်လာမယ်ဆိုလို့ရှိရင်ပူးပေါင်းပါဝင်ဆောင်ရွက်လို့ဒီရဲ့စိန်ခေါ်မှုတွေကိုကြိုတောင်းနေမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတော့ဒီမှာလည်းပြင်ဆင်ထားတယ်ခံမှာလည်းပြင်ဆင်ထားတယ်မိုဘီနံမှာလည်းပြင်ဆင်တက်ဆိုင်ကျွန်တော်ကင်မီနယ်ဆိုးရွားပွဲမှာရှိတဲ့အပြင်ဝင်ကြိုကြည့်ကုန်တာတက်ဆိုင်အောင်ဆွေးအဖွဲ့နဲ့ချိတ်ဆက်ပြီးတော့မှဒါတွေကိုကျွန်တော်တို့ဒါစင်ကြပြင်လဲပို့ဆောင်ရေးစင်ကြပြင်လဲလက်ခံရေးစင်ကြကွန်ရက်တီမှာထားရှိတော့ကတော့ကျွန်တော်ပူးပေါင်းဆောင်ရွက်တာဖြစ်ကြအောင်လို့အားလုံးနဲ့ပြီးတော့လည်းပူးပေါင်းပါဝင်ဆောင်ရွက်ပေးပါလို့ကျွန်တော်တို့လည်းတက်ဆိုင်ကြပါမယ်။ဟုတ်ကဲ့ကျေးဇူးပါဆရာရှင်အခုလိုပြောပြပေးတဲ့အတွက်ဒါကတော့ပြည်ပကနေပြန်လာမဲ့မြန်မာနိုင်ငံသားတွေကိုဘယ်လိုပုံစံမျိုးနဲ့လက်ခံဆောင်ရွက်သွားမလဲဆိုတာနဲ့ပတ်သက်လို့ဒီခရိုင်အဆင့်ပေါ့နော် COVID-19 ဒီကာကွယ်ထိန်းချုပ်ကုသရေးကော်မတီနာယကဖြစ်သူကိုဆက်သွယ်မေးမြန်းခဲ့တာပါဆက်လက်ပြီးတော့လည်းသတင်းတွေကိုတင်ဆက်ပေးဦးမှာပါရှင်။တရုတ်နိုင်ငံနဲ့နယ်စပ်မြို့တွေကနေဝင်ရောက်လာတဲ့အလုပ်သမားဥယျာဉ်ဟာ၄ရက်အတွင်းမှာ2,300ကျော်ရှိသွားပါပြီ။နိုင်လင်းဦးသတင်းပေးပို့ထားပါတယ်ရှင်။တရုတ်နိုင်ငံနဲ့နယ်စပ်မြို့တွေမှာလွတ်လောက်ကနေတဲ့ဒေသတိတိကအလုပ်သမားတွေနေရက်ပြန်ဖို့ဝင်လာနေကြပြီး April 26ရက်နေ့ကနေ29ရက်နေ့အထိ၄ရက်အတွင်းအလုပ်သမားဥယျာဉ် 2,300 ကျော်ရှိပြီဖြစ်ပါတယ်။ဝင်လာတဲ့အလုပ်သမားတွေကို COVID-19 ရောဂါထိန်းချုပ်ဖို့အတွက်ချန်ပီယံအစိုးရနဲ့မန္တလေးတိုင်းဒေသကြီးအစိုးရတို့ကနေစနစ်တကျစီစစ်တာတွေလှုပ်ဆောင်နေကြပြီးမန္တလေးတိုင်းဒေသကြီးအဝင်ကိုတော့ပြင်းဦးလွင်မှာစီစစ်မှတ်တမ်းယူတာတွေလှုပ်ဆောင်နေပါတယ်။ကားတစ်စီးပေါ်မှာပိုးရွှေလူနာတယောက်ပါလာရင်ကျန်တဲ့သူတွေကိုလည်းစောင့်ကြည့်လို့ရအောင်လုပ်ထားတယ်လို့ပြင်းဦးလွင်မျိုး COVID-19 ကာကွယ်ရေးဦးဆောင်ကော်မတီဝင်တဦးကပြောပါတယ်။ဘက်ကနေတော့ဖြစ်သလိုဝင်လာကြတယ်တော်တဲ့သွားကြ။ဒါတော်တဲ့ကလည်းအချို့ဆိုရင်ရထတန်လည်းချီချီလျှောက်တယ်။လျှောက်ပြီးကားလာကားဟောတစ်စစ်ချုပ်တယ်။ကျုံဆိုပြီးအဲ့လိုစီစဉ်ထားတယ်။အဲ့ဒီဟိုလိုက်တာ။ဒါလည်းဆိုတော့အချမ်းလို့တားလို့မရဘူး။မြေတားခံကြီးလိုက်ခဲ့ဟုတ်ဒီမှာလူရှိတယ်။စူစီစနစ်ကြတယ်လို့ဆိုတော့စကောက်ခေါ်လာတယ်။ခေါ်လာပြီးတော့တက်ဆိုင်နေတယ်မှာထားပြီးအဲ့ဒီကားပြန်ခေါ်သူတို့ကားနဲ့ပဲတော့ပြန်ပြီးတော့ဆုံးဖို့မရ။ကျုံလည်းတိတဲ့တိုင်ပေါ့ဗျာ။မကြည်လည်ဘူးပေါ့။ပြောကြတာပေါ့ဗျာ။ကျွန်တော်တို့ကတော့ဒီ
အခုလောရတဲ့အပိုင်းကဘာဖြစ်လို့လဲဆိုတော့ကားတစ်စီးပေါ်မှာလူဆယောက်ပါတယ်ဥပမာလူဆယောက်တွေပါလို့လူဆယောက်တောင်းမဲ့ခီးကိုကျွန်တော်တီးကြတာယူထားရတယ်အခုရေမတော်တဆအဲ့ဒီကားပေါ်ကတဲောင်းတော့ပါလာခဲ့ရင်အဲ့ဒီဆယောက်ကိုကျန်တဲ့ကိုယောက်ကိုကျွန်တော်တို့ကဟိုအလွယ်တကူလိုက်ပြီးတော့မှစောင့်ကြည့်လို့ရအောင်ကျွန်တော်တို့ကအဲ့လိုအဲ့လိုဖြစ်လုပ်ထားတယ်ဝင်လာတဲ့လူတွေကမန္တလေးမြို့မှ
Nyo piana ro hore nyara nau chula aima chono ro eika le. Mule le o kono na shina yi. Kona yi ro shina yi ro chau chiu chau chua le. Tino di jangko, jangko ro. Ma jangko yu ngu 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 jima piana ro. Mule ngu di ya kure na di shi lo ro. Ma jangko yu ngu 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 เนี่ยเปลี่ยนตัวတွေကိုပြန်လိုက်ပို့ပေးကြတဲ့ကာသမားတွေကတော့တနေ့ရက်မှာပြီးစစ်စစ်ပေးစီခြင်းတယ်လို့ပြောပါတယ်ဒီသေးတာရဲ့ကိုအားလုံးပြီးနိုင်မယ်တနေ့ရက်နဲ့နဲ့ပေါ့ပြီးသေးခြင်းတာပေါ့ကြာကျွန်တော်တို့လင်းညစင်နာရက်နေရောကုချင်းခြင်းတော့ခုနိုင်ထုတ်တယ်ဆနာကြီးခွဲတော့မယ်တေးမှလည်းမရသေးဘူးဘာမှလည်းမစားသေးဘူးကဲမိုးရွာကြီးရဲ့ကြာကုပြောခွင်းထဲမှာဆိုလည်းနေဘူးကြီးပေါ့နေ
April 29 ရက်နေ့က 544 ရက် April 28 ရက်နေ့က 489 ရက်နဲ့ April 29 ရက်နေ့မှာ 582 ရက် ဝင်ရောက်ပြီးဖြစ်ကထပ်ပြီးတော့လည်းဝင်လာဖို့ရှိတယ်လို့သိရပါဗျာကျွန်တော်နိုင်လင်းဦးပါ COVID-19နဲ့ပတ်သက်လို့တန်တရားလူနာတွေရဲ့နမူနာတွေကိုရန်ကုန်မြို့အမျိုးသားကျန်းမာရေးတပ်ခွဲဌာနကိုစစ်ဆေးပို့ဆောင်ပေးဖို့အခက်အခဲတွေရှိနေတယ်လို့ကြောက်ဖြူခရိုင်ပြည်သူ့စေယုံကြီးကတာဝန်ရှိသူကပြောပါရယ်။တန်တရားလူနာတယောက်နဲ့ဆက်လက်ပြီးကွာရန်တင်းထားတဲ့လူနာတွေစီကနေနမူနာတွေကိုယူပြီးတော့အရေးပေါ်ပို့ဖို့လိုအပ်နေတာဖြစ်ပြီးလေကြောင်းလိုင်းတွေရန်နာထားတဲ့အတွက်ကုမ္ပဏီတစ်ခုက
ကျွန်တော်တို့ကတော့အရင်ဆုံးကတော့ဒါနှစ်နိုင်ငံကနေရပါတယ်ဒါကြောင့်အဲ့ဒီတက်ခွဲနှမူနာတွေကိုပရာဟိတအတန်းတစ်ခုကကားနဲ့ပို့ပေးလိုက်ပြီးဖြစ်တယ်လို့ကြောက်ဖြစ်ခံအုပ်ချုပ်ရေးမှုကလည်းပြောပါတယ်ပိတ်ထားတဲ့လေကြောင်းလိုင်းတွေကိုမေလာတရနေ့မှာပြန်လဲဖွင့်လဲမှာဖြစ်ပေမဲ့နေ့စဉ်ပြန်တန်းတဲ့လေယာဉ်ခီးစဉ်မရှိတာကြောင့်အရေးပေါ်တန်တရားလူနာတွေ့ရှင်အခက်အခဲဖြစ်န
ထောင်ခွန်ရာလောက်ကိုကွာရန်တင်းထားဖို့စီစဉ်နေပါတယ်ဒီသတင်းကိုမင်းညိုကပြပို့ထားပါတယ်ရှင်အခုလာမဲ့မေလာတရနေနဲ့လေးရနေတွေမှာထိုင်းနိုင်ငံကနေပဲခူးတိုင်းတွေကိုမြန်မာနိုင်ငံသားထောင်ခွန်ရာလောက်နှစ်သုံးခွဲပြီးပြန်လာဖို့ရှိနေပါတယ်သူတို့အများစုကလည်းပဲခူးတိုင်းနောက်ချမ်းဒေသတွေကများပြီးသူတို့အတွက်လိုအပ်တာတွေကို ဘကိုရိုင်းဆိုရဖွဲ့ကအကူအညီပေးဖို့ရှိပါတယ်။အပန်းကူးဆိုရင်တော့ဒီဖက်ဆလစ်တီအပန်းကူးဆိုရင်တော့ဒီဖက်ဆလစ်တီကွာရန်တင်းမယ်ဟိုကလောက်ခိုင်းတာလေအဲ့လူတွေကိုအကုန်လုံးကွာနီးလောက်ခိုင်းတာခုနကဟိုရိုးရရပဲပြန်တဲ့လူတွေကတော့ကျွန်တော်ကားနဲ့သွားကြိုးပေးတယ်ဟိုကားဆိုရင်ဟိုတရက်နေသွားမယ်ဆိုထောက်နေရာ60ကျော်ဆိုလို့ရှိရင်ကားနှစ်ဆက်၄စီးစင်းထားတယ်လေးရက်နေဆိုလို့ရှိရင်ကား
ပဲပေါ့မြို့နယ်ကော်မတီတွေကိုစည်ရည်ရားနဲ့လိုအပ်တာကိုထပ်ပြီးတော့နေမှုပြောပြောပြီးတာအကုန်လုံးပဲခိုးတိုင်းပြည်မြို့နယ်ထဲမှာတော့ facility quarantine camp 4နေရာရှိပြီးလောလောဆယ်143ယောက်ကိုစောင့်ကြည့်ထားပါတယ်အခုထပ်ရောက်လာမဲ့1900ရဲက400ခန်းလောက်ကိုပြည်မြို့နယ်ထဲမှာထားဖို့နေရာစီစဉ်ထားနိုင်ပေမဲ့သူတို့အတွက်တကူရီသုံးပစ္စည်းတွေနဲ့နေ့စဉ်စားသောက်ရေးအတွက်တော့လိုအပ်နေတယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ကပြောပါတယ်။နေရာထိုင်ခင်းအနေနဲ့ကျမတို့ကလောလောဆယ်အနေအထားအရဆိုလို့ရှိရင်350နဲ့400ကျားလောက်အတွက်ထားလို့ရတာအခြေအနေရှိတယ်။ဒါပေမဲ့ဘာအခက်အခဲရှိလဲဆိုတော့ပြန်လာတဲ့သူအားလုံးကတကူရီသုံးပစ္စည်းတွေပေါ့နော်။အဓိကဟိုအခင်း၊ခြံနှောင်း၊ခေါင်းအုံး၊ဆောင်းနကောကတော့ကျမတို့ကပြည်သူအလှငွေနဲ့ပဲဒါအားလုံးဝယ်ချမ်းပေးတာဖြစ်တယ်အခုအချိန်တွေမှာတော့အလှငွေကလည်းနည်းနည်းနည်းလာတယ်ပြည်သူဘက်ကလည်းနည်းနည်းပန်းလာတော့ရှိပါတယ်ပေါ့နော်ဒါကြောင့်မလို့အဲ့ဒီလိုအပ်ချက်ကတော့တကူရေသုံးပစ္စည်းလေးတွေလိုတယ်ဒါကြောင့်မလို့ကျမတို့အခုအချိန်မှာကြေညာပေးထားပါတယ်ဒီအားလုံးအတွက်ဆိုရင်လူတစ်ယောက်ကို14000ကျပါတယ်အဲ့တော့ဘာသူမဆိုပေါ့နော်ဒါလေးလူတန်းလို့ရပါတယ်နောက်တစ်ခုကတော့စားတောက်စရိတ်ပေါ့နော်အခုအချိန်တွေမှာတော့မှဒါကျမတို့ကတစ်နေ့ကိုဆိုရင်6သိန်းခွဲလောက်ကျတယ်
ဒါဟုတ်တော့ကျမတို့တိုင်းဒေသကြီးအစိုးရကလည်းတင်ပြပါသလိုကျမတို့200ဇာဟုတ်တော့လောလောဆယ်တင်ပြထားပါတယ်တကူရေသုံးပစ္စည်းလည်း200ဇာဟုတ်တော့တင်ပြထားပါတယ်ဒါပေမဲ့ပြည်သူဘက်ကလူတန်းမယ်ဆိုရင်လည်းကျမတို့ဒါကိုဟိုဆက်လက်ပြီးတော့ဆောင်ရွက်သွားပါမယ်ပြည်သူတွေက facility quarantine 4 လေးနေရာတို့ကိုတနေ့ထမင်းစီက6000ကျော်လောက်ကုန်ကြပါတယ်အခုအစ်တစ်ထက်ရောက်မဲ့1900လောက်ကိုပြည်မြို့နယ်ပဲခူးမြို့နယ်ပေါင်းနယ်မြို့နယ်တွေမှာအများစုနေရာချပေးမှာဖြစ်ပြီး သူတို့ကုန်ကြစည်အတွက်အလူရှင်တွေလည်းလိုအပ်နေတယ်လို့သိရပါတယ်အခုချက်ပိုင်းတွေမှာတရုတ်ပြည်နဲ့ထိုင်းနိုင်ငံတွေကနေပြန်လာနေကြတဲ့လူအများစုကဘကိုးတိုင်းနောက်ချမ်းဘက်ကမြို့နယ်တွေကအများဆုံးဖြစ်ပါတယ်ပြည်ပကနေဘကိုးတိုင်းနေရပ်ကိုပြန်လာတဲ့မြန်မာနိုင်ငံသား2000တထောင်ကျော်လောက်ကိုဘကိုးတိုင်းတွင်းကမြို့နယ်တွေမှာ quarantine ထားထားပါတယ်ကျွန်တော်မင်းညိုပါခင်ဗျာဘကိုးတိုင်းအတွင်းကစေယုံတွေကနေဖေဖော်ဝါရီလကနေဧပြီလကုန်တွင်သေဆုံးခဲ့တဲ့စောင့်ကြည့် တန်တရားလူနာ19ရောက်ကိုတက်ခွဲစစ်ဆေးခဲ့ရမှာကိုဗစ်-19ရောဂါပိုးမတွေ့ရှိရဘူးလို့ပြည်သူ့ကျန်းမာရေးဦးစီးဌာနကပြောပါရယ်။မကွေးတိုင်းအတွင်းကစေယုံတွေမှာစောင့်ကြည့်လူနာ140ရောက်တက်ရောက်ကုသနေခဲ့ပြီးစကိုးရောက်သေဆုံးခဲ့တာဖြစ်ပြီးသေဆုံးခဲ့တဲ့သူတွေအပါအဝင်စောင့်ကြည့်လူနာအလုံးရဲ့နှာခေါင်းတိုးဘက်လက်ချောင်းတိုးဘက်တွေကိုရယူကာတက်ခွဲနမူနာပေးဖို့စစ်ဆေးခဲ့ရမှာကိုဗစ်-
ြင်ပြင်းထန်တဲ့နောက်ခံယောဂတွေကြောင့်သေဆုံးရတာလို့လည်းဆိုပါတယ်။မကွေတိုင်းပြည်သူစေုံကြီးမှာကိုဗစ် -19 ယောဂနဲ့စိတ်ကူးသမှုခံယူနေတဲ့လူနာအမတ် 53 ဟာလည်းကျန်းမာရေးကောင်းမွန်နေပြီးဒုတိယအကြိမ်တက်ခွဲစစ်ဆေးခဲ့ရမှာကိုဗစ် -19 ယောဂပိုမတွေ့ရှိရဘူးလို့ပြည်သူကျန်းမာရေးဦးစီးဌာနကနေသိရပါရရှင်။မော်ရမြိုင်မှာ Fever Clinic ကိုလာမယ့်အပတ်ထဲစတင်ဖွင့်လှစ်သွားမှာဖြစ်ပြီးဆေးဝါးတွေအခမဲ့ပေးအပ်သွားဖို့စီစဉ်ထားပါရယ်။ဒီသတင်းကိုဇော်လင်ထွက်ကပေးပို့ထားပါရရှင်။Fever Clinic လို့ခေါ်တဲ့အပြားလူနာတွေအတွက်ဆေးကုကန်းကိုမော်လမြိုင်မှာစတင်ဖွင့်လှစ်တော့မှာပါဒီဆေးကုကန်းကိုမော်လမြိုင်ပြည်သူ့ဆေးရုံရဲ့ရေဘော်လူနာဌာနအနီးမှာဖွင့်လှစ်သွားဖို့ကြိုတင်ပြင်ဆင်တာတွေလှုပ်ဆောင်နေပါတယ်ဒီဆေးကုကန်းကိုလာမယ့်အပတ်မှာစတင်ဖွင့်လှစ်နိုင်အောင်စီစဉ်ဆောင်ရွက်နေတယ်လို့မော်လမြိုင်ပြည်သူ့ဆေးရုံအုပ်ကြီးကပြောပါတယ် Clinic ကတော့ Hospital Base Fever Clinic ပါဒါပေမဲ့ဆေးရုံကြီးရဲ့ Clinical Management Committee ကနေဦးဆောင်ဖွင့်လှစ်တာပါတောင်ရကန်တော်တော့ဆေးဝန်ကြီးကျွန်တော်တို့တောင်ရကန်ပါတယ်။ဆာဖွင့်မဲ့ရက်ကတော့ကြားပြင်ကျွန်တော်တို့ဟိုဆောင်တော့ရှေ့ဘက်ထဲမှာကျွန်တော်တို့ဖွင့်လို့ရတာပါတယ်။ရှေ့ဘက်ဆိုတော့ဟို DNA ရမယ်ဆောင်ပါတော့နော်။ကျွန်တော်တို့ရဲ့ဟိုပြင်ဆင်မှုပုံမူတည်ပြီးတော့ non readiness ဖြစ်တဲ့ချိန်မှာကျွန်တော်တို့ဖွင့်လို့ရတယ်။ဒီဆေးကုကန်းကိုတော့ဆေးရုံဘက်ကအထူးကုဆရာဝန်ကြီး၄ဦး၊ volunteer ဆရာဝန်၁၀ဦး၊သူနာပြု၅ဦးအပါအဝင်ကျန်းမာရေးဝန်ထမ်း30လောက်နဲ့ကျမရေးစောစောမှုတွေပေးအပ်သွားမှာဖြစ်ပါတယ်။မော်လမြိုင်ဖေဘာကလင်းနဲ့ဆေးကုကန်လာပြတဲ့သူတွေကိုအလူဆွေတွေနဲ့ပူပေါင်းပြီးဆေးဝါးတွေအခမဲ့ပေးအပ်နိုင်အောင်ကြိုတင်ပြင်ဆင်တာတွေလှုပ်ဆောင်နေတယ်လို့ဗိုလန်တီးယားဆရာဝန်တဦးကပြောပါတယ်။အဲတော့ကျွန်တော်တို့ဘက်ကဘာတွေအကူအညီလဲဆိုတော့ကျွန်တော်တို့ဘက်ကအခုဒီဖေဘာကလင်းနဲ့ဆောက်ပဲအဆောက်အုံနေ။နောက်ဒီတွေးဆမဲ့ဟာဆွတ်ပြူမဲ့ဒီဘူးစ်ဂျီအဲ့ဒီဟာနဲ့အစားကျွန်တော်တို့ဆေးကမ်းမှာလက်ထိုင်မဲ့ဆရာဝန်တူနာပြုအဲ့ဒီအားလုံးမှာကျွန်တော်တို့စုစည်းပေးတယ်ပြီးတော့စေကံလက်ကြတဲ့လူတွေအတွက်နေရာထိုင်ခင်းနေရာစားအကုန်နောက်သူတို့ပေးမဲ့တောက်ဆေးတွေပါအကုန်တစ်ခါလဲအလကားပေးဖို့ဒီကျွန်တော်တို့အကူအညီပေးဖို့စီစဉ်လာတော့ဒီစေကုကံကိုတော့နေ့စဉ်မနက်9နာရီကနေ12နာရီအထိပိတ်ရမရှိဖွင့်လှစ်သွားဖို့စီစဉ်ထားတာဖြစ်ပြီးလူနာတွေများလာရင်အချိန်တိုးမြှင့်ဖွင့်လှစ်သွားဖို့ရှိနေပါတယ်မော်လမြိုင်ဖေဘာကလင်းနဲ့စေကုကံကိုတော့ကိုရိုနာဗိုင်းရပ်စ် COVID-19 ရောဂါထိန်းချုပ်နိုင်မှာပိတ်သိမ်းသွားဖို့စီစဉ်ထားပါတယ်ကျွန်တော်ဇော်လင်ထွက်ပါအနေနဲ့အရက်ကဖျာပုံမျိုးပင်လယ်ရေလုံငန်းကိုလာရောက်လုတ်ကင်နေကြတဲ့ပင်လယ်ရေလုံသားတွေဟာလက်ရှိလုပ်ငန်းရာသီတိန်ချိန်ရောက်တာမို့သူတို့နေရတဲ့ဒေသအသီးသီးကိုပြန်လည်ရောက်ရှိနိုင်ရေးအတွက်အစီအစဉ်ပို့ဆောင်ပေးနေကြောင်းဖျာပုံမျိုးပုတ်ကလေးကမော်တော်ယာဉ်လုပ်ငန်းများစနစ်တကျပြည့်စုံရေးကြီးကြပ်မှုကော်မတီဥက္ကဋ္ဌဦးနိုင်ဝင်းထူကပြောပါရယ်ကိုဗစ်ကာလရန်လိုင်းတွေပိတ်ထားပေမဲ့ပင်လယ်ရေလုံသားတွေနေရပြန်ဖို့ရန်နာထားတဲ့ရန်လိုင်းတွေတချို့နဲ့စနစ်တကျပြည့်စုံရေးဆောင်ရွက်နေပြီးနေရပြန်သူတွေကိုပုံမှန်ရင်းစည်းကအတိုင်းပဲကောက်ရဲကိုဒေတာကိုကောင်းမွန်စွာပြန်လဲရောက်ရှိအောင်ဆောင်ရွက်ပေးနေလို့ဖျာပုံမြို့နယ်မဆာကကော်မတီဥက္ကဋ္ဌစီကနေသိရပါပါရှင်မင်္ဂလာပါသူတွေအွန်လိုင်းကနေကြိုဆိုပါတယ်ပထမဆုံးပြောပြချင်တဲ့အကြောင်းအရာတစ်ခုကတော့တမောင်မောင်ဆိုတဲ့အကောင့်ကနေတင်လာတယ်မြန်မာနိုင်ငံလေချောင်းအာဂါတပညာတက်ကရူပမောက်ခချုပ်ဆရာဆရာမတွေနဲ့တဲ့စေတနာရှင်ကျွမ်းကျင်သူတွေပူးပေါင်းဆောင်ရွက်ထားတဲ့
remote control trolley နဲ့ separate cleaner တွေကိုဝေဘာကြီးစေယုံကိုရောက်ရှိနေပါပြီတဲ့ရန်ကုန်ကဆရာတွေကနေအသုံးပြုပုံတွေကိုရှင်းလင်းပြောကြားပေးပါတယ်တဲ့ယနေ့စမ်းသပ်အသုံးပြုနေကြောင်းသိရှိရပါတယ်ဆိုပြီးတော့တင်ထားတဲ့ post လေးပါဒီ postထဲမှာတော့ဒါဝေဘာကြီးစေယုံမှာတွားရောက်အသုံးပြုပုံတွေကိုဓာတ်ပုံတွေနဲ့တကွတင်ထားတာကိုတွေ့ရပါတယ်ဒီဆက်လေးနဲ့ပတ်သက်တဲ့ verify ကိုလည်းဒါအရင်ကတင်ထားတာကိုတွေ့ရပါတယ်ဒီဓာတ်ပုံလေးတွေကို လူပေါင်း90ကျော်ကနေဒါမျှဝေနေကြတာကိုတွေ့ရပါတယ်ဒီဆက်လေးရဲ့အတုံးပြုပုံလေးကိုလည်းကြည့်ရှုနိုင်ပါတယ် နောက်ထပ်ပြပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့ကိုရှော့ဟုနေတင်ထားတဲ့စိန်ပန်းပြပွင့်ခြင်းရောက်ရှိပါပြီဆိုပြီးကလောမျိုးမှာစိန်ပန်းပြနေပွင့်ပြီးတော့ဒါလက်ပနေကြတဲ့ဓာတ်ပုံတွေကိုတင်ထားတာဖြစ်ပါလေဓာတ်ပုံမှာ၅ပုံကျော်ကိုတင်ထားတာဖြစ်ပါလေဒီဓာတ်ပုံတွေကိုတော့လူပေါင်း100ကျော်ကနေဒါမြောက်ဝေထားကြတာကိုလည်းတွေ့ရပါတယ်နောက်ထပ်ပြပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့ နောက်ထပ်ပြပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့မိုးလေဝသဌာနကနေတင်ထားတဲ့ဒါလက်တလောဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းနဲ့ပတ်သက်ပြီးတော့ခန့်မှန်းချက်တွေအမျိုးမျိုးကွဲပြားနေတယ်ဆိုပြီးတော့ထုတ်ပြန်ခဲ့တဲ့အကြောင်းအရာလေးပါဒီထုတ်ပြန်ချက်လေးကတော့ဘင်္ဂလားပင်လယ်အော်မှာဖြစ်ပေါ်လာပွဲရှိတဲ့မုန်တိုင်းနဲ့ဆက်လျင်းပြီးတော့အသိပေးကြညာကျဲဆိုပြီးတော့ဒါမိုးလေဝသခန့်မှန်း
ဒီမိုးလီဝတာဌာနကအစရှိတဲ့မိုးလီဝတာဌာနပေါင်းစုံကနေတည်င်းတွေမှာတော့မြန်မာနိုင်ငံအနီးနားမှာလေပြင်းအနေရဝင်ရဖြစ်နိုင်တယ်မဖြစ်နိုင်ဘူးမုံတိုင်းဖြစ်သွားမယ်မဖြစ်နိုင်ဘူးဆိုပြီးတော့ဒါမျိုးမျိုးခန့်မှန်းနေကြတယ်ဆိုပြီးတော့ထုတ်ပြန်လာတာပါဒီမိုးလီဝတာဌာနကတော့မေလဇန်မှာဘင်္ဂလားပင်လယ်အော်မှာမုံတိုင်းနဲ့ပတ်သက်ပြီးတော့တဲ့မုံတိုင်းအင်အားအခြေအနေတွေကိုအခုအထိကိုမ
ဒီကနေ့ကျွန်တော်တို့ကအခုအဖြစ်ပါကလင်းနဲ့ဆိုတာကျွန်တော်တို့ဘက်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 ကအခုအဖြစ်ပါကလင်းန
တစ်ခုကတော့ကိုအောင်မြင့်မိုးဆိုတဲ့အကောင့်မှာတင်ထားတယ်။ဓာတ်ပုံရိုက်ကောင်းပြီးတော့ဟင်းပွဲတွေမောက်ကျသွားတယ်ဆိုတဲ့ဒါရည်စရာကောင်းတဲ့ beautiful လေးပါ။ဒါကတော့ Facebook မှာမြင်တွေ့နေကြအတိုင်း Facebook တင်ဖို့အတွက်ဒါထမင်းမစားခင်မှာဓာတ်ပုံရိုက်ရင်းနဲ့ခုံပေါ်ကနေမတော်တဆပြုတ်ကျသွားတယ်ဆိုတဲ့အမျိုးသမီးတယောက်ကိုလည်းဒီ beautiful နဲ့မှမြင်တွေ့ရပါမယ်။ဒီ beautiful ကတော့လူပေါင်းသသိန်းခွဲနီးပါးကိုကြည့်ထားကြအောင်လည်းတွေ့ရပါလေ။ဒီ beautiful တွေ့ရင်လည်းပဲ Today Online ကနေ note ဆက်လိုက်ပါတယ်။ကျွန်တော်ကထွန်းထွန်းသိမ့်ပါ American စားတောက်နဲ့ဆေးဝါးကြီးကြပ်ရေးအဖွဲ့ FDA အနေနဲ့ COVID-19 ရောဂါကိုအခုဆန့်သက်နေတဲ့ဆေးဝါးတွေကိုအမြန်ဆုံးအတည်ပြုပေးစေလိုတယ်လို့သမ္မတ Donald Trump ကပုံတုံးလေးကပြောကြားလိုက်ပါတယ်။ Mr. Trump က FDA အနေနဲ့မြန်နိုင်သမျှမြန်မြန်အတည်ပြုစေလိုပြီးအလုပ်ဖြစ်တဲ့ဆေးတွေကိုအတည်ပြုချက်ပေးစေလိုတယ်လို့ဆိုပါတယ်။ကုသရောဂါဆိုင်ရာ American ထိပ်တန်းတာဝန်ရှိသူတယောက်ကတော့ Gilead Science Company ကစတင်နေတဲ့ Remdesivir ဆေးဟာ COVID-19 ကုသရေးအတွက်အဓိကဆေးတစ်ခုဖြစ်လာနိုင်တယ်လို့ပြောဆိုထားပါတယ်။ကိုရိုနာဗိုင်းရပ်စ်အတည်ပြုလူနာတွေကိုဒီဆေးနဲ့ဆန့်သက်ကုသတာဟာအလင်းမြန်ပျောက်ကင်းလာတာကိုတွေ့ရတယ်လို့လည်းဆိုပါတယ်။
American FDA ကတော့သူတို့အနေနဲ့ဂီလီကုမ္ပဏီနဲ့ဆေးကိုမြန်နိုင်သမျှမြန်မြန်ထုတ်လုပ်နိုင်အောင်ဆွေးနွေးနေပါတယ်ဒါပေမဲ့ဆေးဘက်ဆိုင်ရာလုံထုံးလုံနည်းတွေအကြအတိအကျရယူဖို့ကိစ္စကိုတော့ဘာမှချက်မှမပေးသေးဘူးလို့ရတရားသတင်းဌာနမှရေးသားချက်မှဖော်ပြထားပါတယ်ရှင် အေဗာဒန်တင်ဟာရီယယ်မက်ထရစ်ကွင်းလေကစားသမား James Rodriguez ကိုလေးနှစ်စာချုပ်နဲ့ခေါ်ယူဖို့ကမ်းလှမ်းထားပါတယ် ကိုလံဘီယာ ကွင်းလေကစားသမား James Rodriguez ဟာ ရီယယ်တင်မှာခြေစွမ်းပြဖို့ရုန်းကန်နေရသလိုအသင်းနှိပြစည်းရမ်းနဲ့လည်းအဆင်မပြေဖြစ်နေတာပါ ပြီးခဲ့တဲ့နှစ်ကလည်းနှိပြစည်းရမ်းကအယောင်စင်းတင်ခဲ့ပေမဲ့လည်းအဆင်မပြေခဲ့ရတာကြောင့်မက်ထရစ်မှာပဲဆက်ရှိနေပါတယ် Spain သတင်းစာ Mundo Deportivo ရဲ့အဆိုအရ James Rodriguez အတွက်ပြောင်းရွှေ့ခြင်းယူအသန်း40ပေးမယ်ဆိုရင်ရီယယ်အသင်းကရောင်းချမယ်လို့လည်းဆိုပါတယ် Everton အသင်းနှိပြ Ancelotti ဟာ James Rodriguez နဲ့ Real Madrid အသင်းမှာရော Bayern Munich အသင်းမှာပါအတူတွဲဖက်လှုပ်ဆောင်ခဲ့ပူပါတယ် Everton အသင်းမှာလည်းသူ့ရဲ့ကစားသမားဟာ Rodriguez ကိုခေါ်ယူဖို့ နှိပြ Ancelotti ကဆန္ဒရှိနေပါတယ် အသက် 28 နှစ်ရှိပြီဖြစ်တဲ့ကွန်လယ်တိုက်စစ်ကစားသမား James Rodriguez ကို Everton အသင်းအပြင် Arsenal Chelsea နဲ့ Wolves အသင်းတွေကလည်းခေါ်ယူဖို့စိတ်ဝင်စားနေပါတယ်ရှင် DVB ယုံမြင့်တန်ကြားရဲ့ညနေ၄နာရီသတင်းတွေကိုရှုစားခဲ့ကြရတာပါ ညနေ 9နာရီအချိန်မှာလဲထမှန်ရရှိတဲ့သတင်းတွေကိုဖြည့်ဆွက်ပြီးတင်ဆက်ပေးဦးမှာပါ DVB ပရိသတ်တွေလဲ COVID-19 coronavirus ကူးစက်ပြန့်နေတာကိုမိမိကနေစတင်ကာကွယ်နိုင်မှုတစ်ခုခုနဲ့ထိတွေ့ပြီးတိုင်းလက်ဆေးကြဖို့မမေ့ကြပါနဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်